ဗင်တာအိုစီမန်ကိုချဉ်ကပ်မှုမှာဦးဆောင်နေတဲ့မန်ချက်စတာယူနိုက်တက်အားလုံးပဲမင်္ဂလာပါဗျမန်ချက်စတာယူနိုက်တက်ရဲ့ပြီးခဲ့တဲ့ပွဲစဉ်တွေကိုကြည့်လိုက်မယ်ဆိုရင်အတော်လေးစိတ်ပျက်စရာကောင်းနေပါတယ်အတင်းကနိုင်နေဖြစ်ဖြစ်ရှုံးနေဖြစ်ဖြစ်စိတ်သက်ကောင်းနေမှရှိကြပဲကစားချင်းတို့ကစားနေကြတာကိုတွေ့ရပါတယ်တခိတခါကမန်ချက်စတာယူနိုက်တက်အတင်းဆိုတာကပွဲမပြီးမချင်းရှုံးပြီလို့ပြောလို့မရတဲ့အတင်းလည်းဖြစ်ပါတယ်၃မိနစ်မှန်ယူလို့ခေါ်ကြတဲ့အထိမဆုံးမနစ်ကစားတဲ့အတင်းဖြစ်ပါတယ်ဒါမှလည်းလက်ရှိအတင်းမှာတော့ United ဒီအနေကပျောက်ဆုံးခဲ့ပြီလို့ပြောရမှာလည်းဖြစ်ပါတယ်ကစားသမားတွေက professional မဆန်ကြသလိုအတင်းအတွက်လည်းပေးဆက်ကစားခြင်းစိတ်ဆိုတာမရှိကြတော့ပါဘူး။တချို့ကစားသမားတွေရဲ့ပုံစံကဆိုးဆိုးဝါးဝါကိုဖြစ်နေပြီး United မှာဆွဲနှုတ်ပစ်စရာစုတွေအများကြီးစိုက်ဝင်နေတယ်လို့ပြောလို့ရနိုင်ပါတယ်။ဒီအတွက်ပူတဲ့အတင်းပိုင်ရှင်သစ်စာချင်း Ragley ကကြိုတင်ပြင်ဆင်နေပါတယ်။ Ragley က United ရဲ့25ရာခိုင်နှုန်းကိုဝယ်ယူပြီးဘောလုံးနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုအားလုံးကိုပြုလုပ်သွားမှာဖြစ်ပါတယ်။ကစားသမားပြောင်းရွှေ့တွေအားလုံးကိုလည်းကင်တွယ်သွားမှာဖြစ်ပြီးအတင်းမှာစိုးဝါနေတဲ့ကစားသမားတွေကို၁၀ရောက်လောက်ထိရောင်းချပြစ်နိုင်တယ်လို့ဒါရင်းနေမှာဖော်ပြနေကြပါတယ်။ Sergeant Ragley ရဲ့ရွေချက်ကအသင်းကိုကမ္ဘာစဉ်ကစားသမားတွေနဲ့ပြန်လည်ဖွဲ့စည်းသွားဖို့ဖြစ်ပါတယ်။ United က2024မှာလူပြန်ဆောင်လာတဲ့အခါရလဒ်လေးတွေကောင်းမလို့ဖြစ်လိုက်ပါသေးတယ်။အထောက်တန်းစစ်မှု Ramat Wiland က Goal တွေစက်တိုက်သွင်းယူပေးနေတဲ့အတွက် United ကနိုင်ပွဲလေးစက်ခဲ့ပါတယ်။ဒါမှလည်း Wiland တရားရရှိသွားတဲ့အခါ United ရဲ့သင်္ကန်းနှုန်းကပြုတ်ကျသွားခဲ့ပါတယ်။ United ကဒီလိုအချက်ကိုသိပြီး Wiland ကိုလမ်းပြပေးနိုင်မဲ့ Senior တိုက်စစ်မှုတယောက်ကိုအသင်းစီကိုခေါ်ယူသွားခြင်းနေပါတယ်။ဒီအတွက်ကစားသမားတယောက်ကိုမျက်စိကျနေခဲ့တာပါ။ဗီတာအိုစီမန်ကပြခဲ့တဲ့ရာသီမှာနာပိုလီတင်းနဲ့တူကြော်ကြားလာခဲ့တဲ့ကစားသမားဖြစ်ပါတယ်။နာပိုလီတင်းရဲ့စီးရီးယားချန်ပီယံဖြစ်ခဲ့မှုမှာအိုစီမန်ကအရေးကြီးတဲ့နေရာကနေပါဝင်ပေးခဲ့ပါတယ်။ဒီရာသီမှာနိုင်ဂျီးရီးယားအသင်းကိုအာဖရိကနိုင်ငံများဖလားမှာဖိုင်နယ်ထိရောက်အောင်လဲပို့ဆောင်ပေးနိုင်ခဲ့ပါတယ်။လက်ရှိမှာနာပိုလီတင်းကအဆင့်ခွင့်နေရာကိုရောက်ရှိနေပေမဲ့အိုစီမန်ကတော့သူ့လူကိုသူလုပ်ပေးနေပါတယ်။ဒီရာသီမှာအိုစီမန်ကနာပိုလီတင်းအတွက်16ပွဲကစားပေးထားရမှာစတဲ့ကိုတဲ့၃ဂိုးဖန်တီးပေးထားနိုင်ခဲ့ပါတယ်။အိုစီမန်ကမကြသိမိကမှနာပိုလီတင်းနဲ့စာချုပ်တဲ့ချုပ်ဆိုထားတာလည်းဖြစ်ပါတယ်။ဒါမှလည်းနာပိုလီတင်းကနောက်ရသည့်ချန်ပီယံလိဂ်ဝင်ခွင့်မရတော့ဘူးဆိုရင်တော့အိုစီမန်ကအသင်းပြောင်းရွှေ့ပွဲရှိနေပါတယ်။ဒီတော့အိုစီမန်ကိုစိတ်ဝင်စားနေကြတဲ့အသင်းတွေအများပြားရှိနေခဲ့ပြီးတော့ဒီထဲမှာ United ကဥဆောင်နေကြောင်းအံ့ဩစရာသိရှိရပါတယ်။ဒီ Independent သတင်းဌာနရဲ့ဖော်ပြချက်အရ United ကလာမယ့်နေရာဒီမှာအိုစီမန်ကိုကမ်းလှမ်းတော့ဖို့ရှိကြောင်းသိရပါတယ်။အိုစီမန်ကလည်း Premier League ကိုပြောင်းရွှေ့ဖို့စိတ်ဝင်စားနေခဲ့တာပါ။အိုစီမန်ကိုချက်စီ PSG နဲ့အခြားအသင်းတွေကလည်းစိတ်ဝင်စားနေသေးတဲ့အတွက် United ဘက်ကလက်ဦးမှုရယူဖို့တော့လိုအပ်ပါတယ်။မြင်းမြာတန်တရာခင်မှာအိုစီမန်လိုတိုက်စစ်မှုမျိုးဆိုရင်ဈေးကတော့နေမှာမဟုတ်ပါဘူး။ဒါလည်းမကသေးပဲအိုစီမန်ကနာပိုလီနဲ့စာချုပ်တက်တန်ကြံနေသေးတဲ့အတွက်အပူဆောင်းနေတဲ့ယူရိုတန်တရာ30ကိုဖျက်သိမ်းခြင်းပေးအောင်မှလည်းဖြစ်ပါတယ်။ United ကပိုင်ရှင်အသစ်လက်ထက်မှာတကယ်ကြီးအသင်းကိုပြန်လည်တည်ဆောက်ဖို့ဆိုရင်ကမ္ဘာစဉ်ကစားသမားတွေလိုအပ်နေပါတယ်။ဒါကြောင့်ဗီတာအိုစီမန်ကိုရအောင်ခေါ်ယူသွားနိုင်မလားဆိုတာကတော့နေရာဒီမှာအပြင်းကြီးကြရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဆုံးဖြတ်ချက်ရှိပြခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။